ဒဝေရင်တဲ့စိတ်ကအဆုတ်တော်ပုံအကြောင်းရေးသားထုတ်ဝေတဲ့ဥနေမျိုးဝေကိုတင်းလာရတိုင်းတရားရုံးမှာတရားစွဲထားပါရယ်ဒဝေခရိုင်ရေဖြူမြို့နယ်ထင်းကြီးကျေးရွာအချုပ်ရည်မှုဥဆုံးမင်းကတရားစွဲဆိုထားတာပါကျွန်တော်ကဝါတပ်ပုန်စကားပါတယ်ပြောရည်လို့ပြီးတော့ဒေဝစီဂျန်နယ်မှာစာရေးသားပုံနေသူဥနေမျိုးဝေရဲ့နောက်တစ်ခုကဂျန်နယ်ကိုထိုးဝေတယ်လို့ဥတင်မဲသူဆုံးရတော်ဆွဲထားတယ်ဒဝေရင်တဲ့စိတ်ကအဆုတ်တော်ပုံအကြောင်းရေးသားတဲ့တိုင်းပါစတီဆောင်ဆောင်ကိုပြီးခဲ့တဲ့မတ်လ28ရက်နေ့ကထုတ်ဝေခဲ့တာဖြစ်ပါတယ်။ဆောင်ဆောင်ထဲမှာတန်တရားဖြစ်ပွဲစီမံခန့်ခွဲနေရမှု၊မြေယာရင်းနှီးမြှုပ်နှံသူတွေရဲ့အပြိုင်ဆိုင်မြေဝယ်မှုနဲ့ရောကြီးပြဿနာတွေကိုရေးသားဖော်ပြထားပါတယ်။တရားစွဲခံထားရတဲ့ဥနေမျိုးဝေကဒဝေရင်းနှီးစိတ်ကမ်းနဲ့ပတ်သက်ပြီးစီမံခန့်ခွဲမှုတွေရောကြီးကိစ္စတွေကိုထောက်ပြခြင်းတာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဦးလေးတို့ကနိုင်ငံရေးသမားနိုင်ငံရေးသမားဆိုတာရှင်းတယ်ဒီနိုင်ငံမှာဖြစ်ဖြစ်နေတဲ့ကိစ္စတွေပေါ်မှာဝင်ရောက်ပြီးတော့အကြံပေးတာတော့ပါလို့လုပ်တယ်။အဲလိုအကြံပေးစာပဲဒီတည်းမှာဆိုရင်လည်းဒီစီမံခန့်ခွဲမှုပုံစံတွေဒီရောကြီးကိစ္စပေါ့အဓိကကတော့ဒဝေရင်နဲ့စိတ်ကမ်းနဲ့ပတ်သက်လို့ပြောင်းရွှေ့ရတဲ့ပုံမှာရောကြီးကိစ္စတွေစကားပြောကြတဲ့အခါမှာအဲ့ဒီရောကြီးကိစ္စတွေကိုစီမံခန့်ခွဲမှုတွေကြွကြော်တိမ်းပါနေတယ်လိုအပ်ချက်တွေရှိနေတယ်အဲ့ဒါကိုထောက်ပြတဲ့စာပဲအဲ့စာကိုရေးတာအဲ့စာရေးတဲ့ပုံမှာအဲသူကဒီတရားလိုလုပ်တဲ့လူကသူအနေနဲ့ဂုံတိတ်ကညှို့နှမ်းစီရလို့ထင်တာပေါ့။နောက်တစ်ခုကဒီကမှထူးခြားတာတို့ဆွဲရတဲ့မှာဆိုရင်ဒီတရလူကဥစုမောင်ကဥစုငယ်လားဆိုရင်တရလူကဥစုမောင်ကဥစုငယ်လားတရခံတွေဘက်မှာဥစံညောဥနေမျိုးဝေဥတင်မောင်ဝေနိုင်ငံတော်ဆိုပြီးပါတယ်တရခံဘက်မှာလည်းနိုင်ငံတော်ပါသေးတယ်ဥပဒေရာကြီးကဖြည့်ရှင်းရလဲပေါ့။ဒဝေအထူးစီးပွားရေးဆောင်စီမံကိန်းကြောင့်အင်ချန်မြေရင်းနှီးမြှုပ်နှံမှုတွေမြေကစားသူတွေပေါပေါလာခဲ့ပြီးဒေသခံတွေရဲ့ဥယျာဉ်ချမ်းမြေတွေအပေါ်ဈေးခေါ်ဝယ်မှုတွေရှိနေတယ်လို့ဥနေမျိုးဝေကရေးသားထားပါတယ်။စာထဲမှာပါတဲ့ဦးစန်းညွတ်ရဲ့ငါးဧကရှိတဲ့တီယိုချမ်းကို78သိန်းပဲပေးမယ်လို့ပြောဆိုခဲ့တဲ့ရေးသားချက်တွေဟာမမှန်ကန်ဘူးလို့ထင်းကြီးကျွရအချုပ်ရည်မှုဦးစိုးမင်းကညင်းဆိုခဲ့ပါဗျ။ဒီကစာထဲမှာတက်ကြည့်ကြည့်ရတဲ့တော့တော့ဈေးနေနေလို့မရဘူးလေကတော့ကျွန်တော်ကတက်ခတ်တယ်တော့မမှန်ဟောစာလို့တည်ကြလို့ပြတဲ့ကျွန်တော်โอ้ไอ้ห่าสุดๆแต่ขึ้นนี่มาปุ๊บว่ะธรรมะมาได้ที่ที่เจอตัวเนี่ยเสียๆล่ะအဲ့ဒီရေးသားချက်တွေနဲ့ပတ်သက်ပြီးကျွရအချုပ်ရည်မှုဦးစိုးမင်းကဒဝေမြို့နယ်တရားရုံးမှာအမှုဖွင့်တိုင်တန်းခဲ့ပြီးမဲ့2012ကိုလပိုင်း18ရက်နေ့မှာမြို့နယ်တရားရုံးကအမှုကိုပါလာခဲ့ပြီး10လပိုင်း10ရက်နေ့မှာခရိုင်တရားရုံးကထပ်မံပယ်ချခဲ့ပါတယ်အမှုတွဲပါတီဟိုချန်ပိုင်ရှင်ဦးစန်းညွတ်ကတော့အချုပ်ရည်မှုဦးစိုးမင်းဟာသူ့ချံကို18သိန်းပဲပေးမယ်လို့အမှန်တကယ်ပြောဆိုခဲ့ကြောင်းအခုလိုရှင်းပြပါတယ်88သိန်းကလာဆိုလက်ခေါ်ပါခင်ဗျာအိမ်မှာဟုတ်ကဲ့လားအချုပ်ရည်မှုဦးစုကဦးစိုးမင်းရတယ်လက်ခေါ်ပြီးခင်ဗျာ88သိန်းကို18သိန်းပဲရမယ်ဦးတင်မဆိုရောင်းလိုက်ကြံကြခင်ဗျာငါပြည့်စည်စည်မြတ်ပြီပြောပါခင်ဗျာမြို့နယ်ရုံးနယ်ခရိုင်ရုံးတွေမှာဂျုံချင်းရက်တွေကိုကြိုတင်အတိပေးလဲရှိပေမဲ့တနင်္လာရီတိုင်းတရားရုံးကယုံချင်းကိုကြိုတင်အတိပေးအကြောင်းကြားမှာမဟုတ်ဘူးလို့ဆိုပါတယ်။ယုံချင်းရက်တွေကိုယုံတော်မှာကိုယ်တိုင်လာရောက်ကြည့်ရှုရမယ်လို့တိုင်းတရားရုံးလက်ထောက်ညွှန်ကြားရေးမှူးဒေါက်ခင်ထေဝင်းကပြောဆိုပါတယ်။ဒါဟာအမှုတည်နဲ့တရားရုံးရဲ့ဆက်သွယ်ရေးလမ်းကြောင်းကိုပြင်ဆင်ရမယ့်အချက်တစ်ချက်ဖြစ်တယ်လို့ဦးနေမျိုးဝေကထောက်ပြခဲ့ပါတယ်။ရှောက်လွဲကျက်ပြေးဖို့ယုံချင်းရက်ချင်းသတ်မှတ်တာကိုဘုရားစင်ရေးစနစ်မှာအကြောင်းကြားတာယုံမှာမကတ်တယ်တဲ့။တို့ဒီအမှုတွေတွေကြတော့အိမ်ရောရောက်လာတဲ့ခါမှာအဲ့ဒီဟာတရားရေးစနစ်ပြင်ဖို့လိုလာပြီ။နော်ဒါကတော့တရားရေးစီရင်စနစ်အမှုတန်နဲ့တရားရုံးနဲ့ဆက်ဆံရေးလမ်းကြောင်းကိုပါပြင်ရမယ်ပေါ့နော်။အဲ့ဒါတခုထွက်တယ်။ဆွဲကားတဲ့လူတွေကရုံးပြင်ကနာကိုတစ်ချိန်ချင်းဝိပါကြီးမှမဟုတ်ဘူး။နောက်ရက်ကြော်ကြွားကြော်ဖြစ်လာတယ်။ရက်ကြော်ကြွားကြော်ဖြစ်လာမယ်။ရန်ကုန်မင်္ဂလာလုံးမှာနေတဲ့လူကတဝဲတရားရုံးလာလာမကြည့်နိုင်ဘူး။အဲ့လိုပဲတရားဆွဲတဲ့အကြောင်းကိုရန်ကုန်ရောက်အောင်ပြောနိုင်တယ်။ဆိုရင်ချင်းရဲ့ချမယ်ရှောက်လဲချက်ပေးရမယ်ရက်ဆွဲကိုလည်းရောင်းအောင်ပို့ရမယ်ဒီစနစ်ကတော့လုပ်ရမယ်အမေရိကလူတရားကိုဦးလျာဆက်သွယ်လို့ရနေခင်မှာဒီတရားစီရင်စနစ်အဲ့လိုဆက်သွယ်လမ်းကြောင်းဟာဒီတိုင်းမရှိတဲ့တော့ဘူးဒါပြင်လို့ရတယ်လေပြင်ဖို့လုပ်ပေးရမယ်တရားစွဲခံရတဲ့အမှုတွေဖက်ကရှောက်လဲချက်ပေးဖို့ဂျုံချင်းရက်ကိုမသိရသေးပေမဲ့
Sazao Yida to Uni Muine, Tobe to Ute Maui, Diraka Usanune, Usoma no Pien, Amuva Palakere, Nune Kayatia Yongova, Putu Sesu Tazao, Diavare Kamia.